ငွေကြေးရှုပ်တော်ပုံနဲ့ပတ်သက်ပြီးထောင်နဲ့12နှစ်ချမှတ်ခံထားရတဲ့မလေးရှားဝန်ကြီးချုပ်ဟောင်းနာဂျစ်ရာဇက်ကတင်သွင်းခဲ့တဲ့နောက်ဆုံးအယူခံကိုဩဂုတ်လ23ရက်နေ့ကြားနာမှုမှာတရားသူကြီးတွေကပယ်ချခဲ့တဲ့အတွက်သူဟာထောင်နဲ့ချက်ချင်းကြခံရတော့မှာဖြစ်ပါတယ်ဒါကြောင့်သူဟာမလေးရှားနိုင်ငံမှာထောင်ချခံရတဲ့ပထမဆုံးဝန်ကြီးချုပ်ဟောင်းလေးဖြစ်လာပါဗျ။2009ကနေ2018ခုနှစ်အထိတာဝန်ထမ်းဆောင်ခဲ့တဲ့မစ္စတာနာဂျစ်ရာဇက်ဟာအစိုးရပိုင် 1MDB ဘဏ်ရဲ့ရန်ပုံငွေအရှုပ်တော်ပုံနဲ့ပတ်သက်ပြီးငွေကြေးခွာချမှုအာဏာအလွဲသုံးစားမှုနဲ့အခြားဆွဲချက်တွေမှာအပြစ်ရှိကြောင်းတရားရုံးက2020ခုနှစ်မှာဆုံးဖြတ်ခဲ့တာဖြစ်ပါတယ်။မစ္စတာနာဂျစ်ရာဇက်ဟာသူ့အနေနဲ့အမှားအယွင်းမရှိခဲ့ဘူးလို့တောက်လျှောက်ညင်းဆိုခဲ့ပေမယ့်သူ့ရဲ့နောက်ဆုံးအယူခံကိုဖက်ဒရယ်တရားရုံးရဲ့တရားသူကြီး၅ဦးကဩဂုတ်လ23ရက်နေ့ကြားနာမှုမှာပယ်ချလိုက်တာပါဝန်ကြီးချုပ်ဟောင်းဟာမလေးရှားရင်းကစ်တန်210လေးဒဏ်ရိုက်ခံခဲ့ရပါတယ်နာဂျစ်ရာဇက်ဝန်ကြီးချုပ်ဖြစ်လာပြီးတဲ့နောက်2009ခုနှစ်မှာ 1MDB ရန်ပုံငွေကိုတီထောင်လိုက်ပြီးအစိုးရကဘီလီယံနဲ့ချီတဲ့ပြည်သူ့ဘဏ္ဍာငွေတွေကိုအဲ့ဒီရန်ပုံငွေတွေထည့်သွင်းခဲ့တယ်လို့ဆိုပါတယ်မစ္စတာနာဂျစ်ရာဇက်နဲ့သူ့ရဲ့အပေါင်းပါတွေဟာ 1MDB ဘဏ်ရဲ့ရန်ပုံငွေတွေကိုပုံကိုရေးဆိုင်ရာကိစ္စရပ်တွေနဲ့ရွေးကောက်ပွဲနဲ့သက်ဆိုင်တဲ့ကိစ္စတွေမှာအသုံးပြုခဲ့တယ်လို့အစိုးရရှိနေတွေကစဲချက်တင်ခဲ့တာဖြစ်ပါတယ်။မလေးရှားနိုင်ငံကိုဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဖြစ်လာစေဖို့ရည်ရွယ်ချက်နဲ့အခုလိုရန်ပုံငွေထူထောင်လာလို့မစ္စတာနာဂျစ်ရာဇက်ကပြောခဲ့ပေမဲ့လက်တွေ့မှာတော့နာဂျစ်နဲ့တခြားအဆင့်မြင့်အရာရှိတွေဟာဒီရန်ပုံငွေတွေကိုအလွဲသုံးစားလုပ်ခဲ့ရလို့အမေရိကန်ရှိနေတွေကလည်းပြောကြားထားပါတယ်။မနေ့ကတရားရုံးအမိန့်ချပြီးတဲ့နောက်မစ္စတာနာဂျစ်ရာဇက်ကိုမြို့တော်ကွာလာလမ်ပူအပြင်ဘက်ကခါဂျန်အကျဉ်းထောင်ကိုပို့ဆောင်ခဲ့လို့သိရပါဗျ။